Hello အားလုံးမင်္ဂလာပါကိုစောဖူးဘလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်နော်ဒီကနေ့ကတော့ Kimbap သမင်းလက်နဲ့ခောက်ဆွဲကျဲဥခောက်ဆွဲအစာတော့လောက်ပြမှာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုအဆောင်ထိကြည့်သွားပေးပါနော်ဒါကတော့ခောက်ဆွဲတစ်ထပ်ကိုကျွန်တော်တို့အရင်ပြောက်ပါမယ်ခောက်ဆွဲထဲမှာပါတဲ့အရွက်6အသား6ကိုလည်းပြောက်လိုက်ပါမယ်ဒါကတော့ခောက်ဆွဲမှာပါတဲ့ငရုတ်သီးရတာမှောက်ကိုလည်းကျွန်တော်တို့ရေနဲ့ဖြောလိုက်ပါမယ်ရိုးရိုးရေပြဖြစ်ရေနွေးပြဖြစ်ဖြောလို့ရပါတယ်နော်ပျောက်ထားတဲ့ခောက်ဆွဲကိုနူးပြီးဆိုရင်တော့ကျွန်တော်တို့ဆွနာကအရတာဖြောထားတဲ့ပကံတဲ့ကိုထည့်လိုက်ပါမယ်ဒါကတော့ခောက်ဆွဲတောက်လို့ပုံစံမျိုးရင်လောက်ထည့်လိုက်ပါမယ်နော်ကျဲဥကြော်ဖို့အတွက်ဒါကကျဲဥတောင်းလောင်းကိုကျွန်တော်တို့ပကံတဲ့မှာခောက်ထားလိုက်ပါမယ်ကျွန်တော်တို့သွားကြော်ကြရအောင်နော်အိုးပူလာရင်စီထဲပါမယ်စီပူလာရင်ဆွနာကခောက်ထားတဲ့ကျဲဥတောင်းလောင်းကိုဖြည်းဖြည်းချင်းလောင်းထည့်လိုက်ပါမယ်နော်တခါတည်းလောင်းထည့်လိုက်ရင်ကျဲဥကထူသွားပြီးရင်တော့ခောက်လို့မရဘူးနော်ဒါပပလေးဆိုရင်တော့ခောက်လို့စင်ပြေပါတယ်နော်ကျဲဥကြော်ကအောက်ဘက်ချမှာကျက်လာပြီးဆိုရင်တော့အပေါ်မှာဆွနာကတောက်ထားတဲ့ခောက်ဆွဲကိုထိပ်ပြီးရင်တော့ခောက်လိုက်ရင်တော့ရပါပြီနော်ဒီလိုမျိုးအစားတော့ကြော်မယ်ဆိုရင်တော့ခောက်ဆွဲကတော့ညာရေးထိတ်ရင်တော့လေမလှပါဘူးเนาะကျုပ်ကထူသွားရင်လေခောက်လို့မရပါဘူးเนาะဒါကတော့စားတဲ့ခါကျရင်သူနဲ့ကင်လို့လွယ်ရအောင်ကျွန်တော်ကကြင်းနဲ့ညှက်လိုက်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်ပြီးရင်တော့ like and share လေးလောက်တော့ပေးဖို့မမေ့ပါနဲ့เนาะကျုပ်ကပြင်ဆင်လို့ပြီးပြီဆိုရင်တော့ကျွန်တော်တို့ Kimbap သမင်းလိုက်တွားလောက်ပါမယ်เนาะ Kimbap လောက်ဖို့အတွက်တတ်တရရဖြစ်အောင်ကျွန်တော်လက်အိတ်ဆွလိုက်ပါတယ်သမင်းပပူထဲမှာ game ထိုက်ပြီးရင်တော့ကျွန်တော်တို့နေလိုက်ပါမယ်နော်ဒီနေရာမှာစီလေးမထည့်ထိပါဘူးနော်ရတာလည်းဘာမှမလိုပါဘူးဒီတိုင်းပဲလောင်းလိုက်ရင်တော့ရပါပြီနော်မငယ်စံဖရာကလစ်ပေါ်ရင်ก็ตบๆอยู่นะเงาก็ตีปอยพุยแล้วก็เกมนะกิมชีก็เก่าปอยพุยแล้วก็เกมnhỏ có mai trái không xoay xa tới nữa cái hòm cái đây có tay điện vào chuyện xin nhận là ra rồi đây luôn không